အဲ့တော့အခုလာတာတော့တိတဲ့အတိုင်းပဲလက်ပြောင်းတော်ကြီးဆိုင်နေလာတာလာတာဆိုတော့ဟိုလက်ဆိုင်ကကုမ္ပဏီကဝန်ထမ်းနေနေလည်းတွေ့ဘူးပေါ့နော်ကုမ္ပဏီကတောင်းရှိတဲ့သူတွေနဲ့တွေ့တယ်ဥပိုင်းကတောင်းရှိတဲ့သူတွေနဲ့တွေ့တယ်နောက်ပြည်သူရသားတွေနဲ့တွေ့ပြီးသားတယ်အဲ့တော့ဒီဟာနဲ့ပတ်သက်လို့လွတ်တော်ကဆုံးဖြတ်ချက်အရာကော်မရှင်တစ်ခုဖွဲ့ဖို့ရှိပါတယ်။ဒီကော်မရှင်ထဲမှာလည်းဒီရွာသူရွာသားတွေကိုကိုးစားပြုတဲ့ပုံစံတွေနဲ့ပါဖို့ဒီမှာလို့အစီအစဉ်လိုက်ပါတယ်။ဒီကော်မရှင်အများဆုံးဖွဲ့ပေးတဲ့အခါကျလို့ရှိရင်ဒီလက်ဘလောင်းတောင်စီမံကိန်းကအများရဲ့အကျိုးအတွက်ဘယ်လိုဖြစ်နိုင်လဲဆိုတာကိုကျွန်တော်တို့ဆုံးဖြတ်မယ်။ဒါကိုအေးအေးဆေးဆေးနဲ့ရင်းရင်းသားသားဖြစ်အောင်ကျွန်တော်တို့လုပ်တယ်။ဒီဟာကိုအများဆုံးဖွဲ့ပေးမှာဖြစ်ပါတယ်။အလုံးစုံပြီးတော့ဝိုင်းပြီးတော့ဒါကပြည်လေရေးအတွက်ကိုထောက်ပံ့ကြမယ်၊ကူညီကြမယ်လို့ကျွန်တော်ညွှန်နေပါတယ်။တချို့တွေကနေပြီးတော့တပည့်စခန်းထဲမှာပါခဲ့တဲ့ဟိုကျွန်တော်တို့ကလေးတွေရောပေါ့နော်ကလေးတွေလူကြီးတွေတန်ဃာတော်တွေကိုဖမ်းမယ်စီးမယ်ဆိုပြီးတော့ဒီလိုကောလာဟလတွေဖြစ်နေပါတယ်။ဒါပေမဲ့ကျွန်တော်တက်ဆိုင်ရာလူကြီးတွေကိုတွေ့ပြီးတဲ့အခါကျတော့ဒီလိုရည်ရွယ်ချက်မရှိဘူးဆိုတော့ပြောရတယ်။ဒီလိုဖမ်းနိုင်ပြည်ရတယ်ရှိမယ်မဟုတ်ဘူးလို့လည်းကျွန်တော်ယုံကြည်ပါတယ်။အဲ့တော့အဲ့ဒါလို့လည်းဟိုကျမတို့တပည့်ဆောင်မှာပါခဲ့တဲ့လူတွေစိတ်အေးမှုပေါ့နော်ဆက်ပြီးတော့ကျမတို့ပြည်လေအောင်လုပ်ဖို့ဆိုတာဒါအများကြီးကိုပြောပါတယ်ဒီဖမ်းမှုစီကိုရည်ရချက်တည်းရှိပါဘူးလို့ဆိုတာဒီနောက်တစ်ခုကတော့တပည့်ဆောင်ကိုဖျက်တဲ့အခါမှာတန်ဃာတော်တွေဖြစ်ရတယ်ဒီမှာလေးကိစ္စပါတန်ဃာတော်တွေရောတခြားရိုးရိုးတမန်ပြည်သူတွေရတယ်ဖြစ်ရတော့တာရှိပါတယ်ဒီဒဏ်ရာတွေရတဲ့အင်တာမဆိုးပါတယ်ဒါကျမကိုယ်တိုင်လည်းပြင်ပါတယ်အဲ့တော့ဒီရဲရရှိတွေနဲ့တခြားအာဏာပုံတွေလည်းဒီကိစ္စနဲ့ပတ်သက်လို့လည်းသူအင်တာမဆက်မကောင်းဖြစ်ပါတယ်။ဘယ်လိုကြောင့်ဒီလိုဆူဆူဝါးဝါဖြစ်သွားတယ်ဆိုတာကိုလည်းစုံစမ်းမယ်လို့ပြောပါတယ်။စုံစမ်းပြီးတော့တန်ခါတို့ရင်ကိနအောင်လို့လည်းတောင်းပန်ဖို့ချင်းတောက်ဖို့အစီအစဉ်တွေလည်းရှိတယ်လို့သာနာလိုက်ပါတယ်။ဒီမှာကတော့အားလုံးကိုအချင်းချင်းစီစဉ်တယ်ကျောင်းနိုင်ငံတိုးတက်ရေးအတွက်ကိုအာဃာတကိုအခြေခံပြီးတော့အမှုတရားကိုအခြေခံပြီးတော့ကျမတို့အလို့လို့သွားတယ်ဖြစ်ပြဿနာဖြစ်သွားလို့ရှိလို့ရှိရင်ဒီပြဿနာတွေကိုအကောင်းဆုံးနဲ့ဖြေရှင်းရမှာပဲကျောင်းရပြည်သူပြည်သားတွေရဲ့စိတ်ဓာတ်ကလည်းကျမအမှန်ပြောမယ်ကျမအင်တာအားရပါတယ်ကျောင်းသူရွာသားတွေကအာဃာတမရှိပါဘူးသူအခြေအနေအရမိမိရဲ့ကိုယ့်ရဲ့ဒေတာကိုကိုယ်ကာကွယ်ချင်တာဆောက်ရှောက်ချင်တာကိုယ့်ရဲ့ဒေတာကိုတိုးတက်စေချင်တာဒါအင်တာမတဘာဝကြတယ်ရှိတဲ့ရှိတဲ့စိတ်ထားပါပဲအဲ့ဒီအတိုင်းပဲဖြစ်အောင်လို့ကျမတို့အားလုံးကြိုးစားသွားပါမယ်လွတ်တော်ကနေပြီးဒီကော်မရှင်တစ်ခုကိုလည်းအများဆုံးဖွဲ့ဖို့ကျမတို့လုပ်ပါမယ်ဒီထဲမှာပါသိမ့်ပါလိုက်တဲ့လူတွေအထူးဖြင့်ဒီရွာသူရွာသားတွေရဲ့ကိုယ်စားလှယ်တွေကျမတို့ထည့်ပြီးတော့ဖွဲ့စည်းပါမယ်ဖွဲ့စည်းပြီးတော့ဒီဒေသအတွက်အကောင်းဆုံးဘယ်လိုဖြစ်အောင်လုပ်သွားမလဲဆိုတာကျမတို့စဉ်းစားတယ်ကျမတို့အခုဒီမှာပါဝင်နေတဲ့နိုင်ငံကတော့တရုတ်ပြည်တော်စုသမ္မတနိုင်ငံဖြစ်ပါတယ်ကျမရှင်းရှင်းလင်းလင်းပဲပြောပါတယ်ကျမတို့အနေနဲ့တရုတ်ပြည်သားစုတမလာနိုင်ငံကိုကျေးဇူးရှင်တွေနဲ့ကျမမမြင်ပါဘူးဒါပေမဲ့ကျမတို့ရဲ့အင်ဒီနာချင်းနိုင်ငံအင်ဒီနာချင်းဆိုတော့မိတ်ဆွေအနေနဲ့ကျမတို့ပေါင်းတင်နေပါတယ်မိတ်ဆွေအနေနဲ့ဆက်ပြီးတော့လုပ်သွားအောင်ပဲဘာဖြစ်လဲဆိုတော့ကြိုက်ပြီဖြစ်စီမကြိုက်ပြီဖြစ်စီကိုယ့်ရဲ့အင်ဒီယန်နိုင်ငံနဲ့ဖွဲ့ခွာလို့ဆိုတော့ဘယ်လိုမှမရဘူးကဘာတည်တည်ဒီလိုပဲနေသွားအောင်ပဲကျမတို့အရင်ဆုံးကလည်းတရုတ်နိုင်ငံနဲ့မိတ်ဖြစ်စီဖြစ်နေခဲ့ဘူးပါတယ်တော်တော်ကြကြကိုကျမတို့နိုင်ငံနေပြီးတော့ဒီမိုကရေစီစနစ်ကိုကျင့်သုံးနေတဲ့အချိန်ခါမှာတရုတ်နိုင်ငံကကွန်မြူနစ်စနစ်ကိုကျင့်သုံးနေပေမဲ့လည်းကျမတို့နိုင်ငံကြားမှာဖြစ်ကြည့်လို့ဆိုအရှိခဲ့ပါတယ်။နောင်နဲ့ဒီလိုလည်းရှိကိုကျမပြောနေပါတယ်။တရုတ်နိုင်ငံတည်းမကပါဘူး။ကျမတို့ရဲ့အင်းလေးချင်းနိုင်ငံကြီးအားလုံးနဲ့အဆင်ပြေဖို့မိတ်ဆွေတွေလိုမိတ်ဆွေကောင်းတွေလိုရပ်တည်ဖို့ဆိုတာဒါကျမတို့လူလာတယ်ဒီလိုဖြစ်အောင်လည်းကျမတို့အကျိုးစားသွားအောင်။အဲ့တော့ဟိုဘက်ဒီဘက်နားလည်မှုယူအောင်ပေါ့ဒီလိုဟိုဘက်ဒီဘက်နားလည်မှုရရှိရတဲ့အတွက်ကော်မရှင်ကနေပြီးတော့အများကြီးဆောင်ရွက်ပေးနိုင်တယ်လို့ကျမယူကြည့်ပါတယ်။ဒီမြန်မာဥပဒေ limited ကတာဝန်ရှိတဲ့သူတွေကလည်းကြာသူရသားတွေနဲ့အဆင်ပြေဖို့ကိစ္စအားလုံးတတ်နိုင်မယ့်အကျဉ်းနှောင့်ရဖို့ကိစ္စတွေမှာလည်းတက်တက်ကြွကြွနဲ့ပါဝင်ထားဆောင်တယ်လို့ကျမယူကြည့်ပါတယ်။အဲ့တော့ကျမတို့အခုရထားတဲ့သဘောတူညီချက်အရာဒီလက်ဗလောင်းတောင်စီမံကိန်းကိုစီမံကိန်းကိုရလိုက်ဖို့ဆိုတာကကျမတို့လွတ်တော်ရဲ့အဆိုရင်းမပေါ့ဘူး။ဒီစီမံကိန်းကိုမရမှလည်းဒီစီမံကိန်းရဲ့အနေအထားကိုကျမတို့သုံးသပ်နေပါပါ။ဒီလိုလုပ်နေလို့အုံကံကူကြီးကဒီစီမံကိန်းကိုအကောင့်ထဲပုံပေါ်ပုံကြီးကတကယ်ပဲဒီဒေတာကိုထိခိုက်နိုင်မလားဆိုတာသိဖို့ဆိုတော့အလုပ်တွေလုပ်နေတဲ့အားကိုပါကျမတို့သုံးသပ်ဖို့လုပ်ပါတယ်။ဒီမှာရာသီရာသားတွေရဲ့ကိုယ်စီတွေကိုယ်တိုင်ကပါပါဝင်ပြီးတော့သုံးသပ်နိုင်မှာဖြစ်ပါတယ်။ဒါအားလုံးအတွက်အဆင်ပြေမဲ့
အခြေအနေတစ်ခုကိုကျွန်တော်တို့ကြည့်ပါတယ်အဲ့ဒါကြောင့်ဘယ်လိုဒီဟာကိုဝိုင်းပြီးတော့မြို့တော့ထောက်ခံပြီးဝိုင်းပြီးတော့ဖြစ်မြောက်အောင်လို့အောင်မြင်အောင်လို့လုပ်ပေးဖို့လည်းကျွန်မအနေနဲ့မြစ်တမ်းရခိုင်တာကျွန်တော်နိုင်ငံမှာဆိုလို့ရှိရင်ဒီကေဘက်ဒီမိုကရေစီစနစ်ကိုထူထောင်ဖို့ဆိုရင်မတူညီတဲ့သဘောတရားတွေကိုထိနှိုင်းပြီးတော့တူညီမှုသဘောတူညီမှုကိုရအောင်လို့ကျွန်တော်စူးစမ်းမတူညီတဲ့သဘောထားတွေပေါ်မှာအခြေခံပြီးတော့ကျမတို့ညီညွတ်မှုရအောင်စူးစမ်းအောင်ပါကျမအမြဲပဲပြောပါတယ်ကျမတို့နိုင်ငံမှာအမျိုးသားညီညွတ်စိတ်ရည်လို့လဲဆိုတာအမျိုးသားညီညွတ်စိတ်ရည်ဆိုတာကျမပြောနေတာကျမတို့ရဲ့တိုင်းရင်းကညီကိုညီမောင်မချားမှတပြောတာမဟုတ်ပါဘူးမတူညီတဲ့အခွင့်အရေးတွေမတည့်ခဲ့တဲ့အခွင့်အရေးတွေအပြည်သူနဲ့အုပ်ချုပ်သူတွေကြားဟွာဟမှုတွေဒါတွေဟာညီညွတ်စိတ်ကိုအများကြီးလိုပါတယ်တပ်ပရောနဲ့ပြည်သူများမှတစ်ခါတည်းကွာဟမှုတွေရှိတာဒါတွေလည်းကျမတို့ကနေပြောပြည်လေသွားအောင်ကြိုးစားပြီးတော့လုပ်သွားအောင်ပါပါဒီလိုလုပ်မှသာပြည်ကျမတို့နိုင်ငံမှာအများရှိမယ်ကျမတို့နိုင်ငံမှာတာယာမယ်ကျင်းချင်းကြမယ်ဟိုကပြောမယ်အဲ့ဒါအတွက်လည်းကျမတို့မီဒီယာတွေကလည်းဖူးယူစေချင်ပါတယ်ကျမကမီဒီယာတွေကိုအလေးထားတယ်မီဒီယာရဲ့တံပိုးကိုသိတယ်ဒီတံပိုးကိုအလွယ်သုံးစားမလုပ်စေချင်တာလည်းဒါအမှန်ပဲအဲ့တော့နားထောင်တဲ့အခါမှာဟိုဘက်ဒီဘက်မျက်မျက်တားတာနားထောင်ပါနားထောင်ပြီးတော့အမှန်တိုင်းမြင်တဲ့အတိုင်းကိုတင်ပြကြပါဒီလိုလှုပ်ချင်းအပြင်ကျမတို့နိုင်ငံရဲ့တိုးတက်ရေးကိုအများကြီးအထောက်အကူပေးနိုင်ပါတယ်ဝေဖန်တဲ့နေဟာဝေဖန်ရမယ်ဟိုကိုကနေပြီးတော့အားပေးတဲ့နေဟာအပြည့်ရဒါဟာဒီလိုလှုပ်ချင်းဟာနိုင်ငံသားတယောက်ရဲ့တောင်းပန်ဖြစ်ပါတယ်အဲ့တော့ကျမတို့မီဒီယာသမားတွေအားလုံးဟာကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေပါအဲ့တော့ကျမတို့နိုင်ငံရဲ့အကျိုးကိုညှော်ပို့ပြီးတော့လုပ်ကြပါလို့ကျမအမြဲတမ်းရပါစေပါကျမတို့ဒီပဲထောက်ခံကြမလို့ပါဘူးကျမတို့လုတ်ကင်လုံနေတာကန်နေတာဒီဟာဝေဘာကြာရှိတယ်ဆိုလို့ရှိရင်ဝေဘာမှာဒါပေမဲ့ရေရှည်နိုင်ငံရဲ့အကျိုးဟာဘာနဲ့ဆက်နွယ်နေလဲဆိုတာကိုသိသိချာချာစဉ်းစားကြည့်တော့ကျမတို့မိသမားတွေကိုဝိုင်းပြီးတော့ပြည်ရင်းစေချင်ပါတည်မှန်လေးကိုပြည်သူတွေကနေကြအောင်လုပ်ပေးစေချင်ပါကလေးမှလည်းရမှသာနဲ့ပြည်သူတွေရတဲ့အခြေအနေတွေကိုအကောင်းအောင်မတုံ့လန့်နိုင်ပါဘူး။ကျမတို့အရင်နဲ့ညီညီညွတ်ညွတ်လုပ်နေမှာဖြစ်ပါတယ်။ဒါတော့နောက်ကြရင်ကျမတို့လိုက်လိုက်ပြီးဟိုဟာဒီမေးဒီဟာမေးမေးနေမှာဆိုလို့ဒီခါလေးရှင်းပြီးပြီနော်။နောက်ထပ်လိုက်ပြီးပြီးတော့မမေးကြ၊မမေးကြတော့အခုမေးကြချင်လို့ရှိရင်တော့နားမလေပြန်မေးဖို့နေမေးကြ။မေးကြတာချင်းချင်းပြောပါ။ I thank you Chi Can you tell me, the village of Hitami, that they're desperate to stop this copper mine project, they're pinning their hopes on you. What have you been able to tell them? I've already explained this in Burmese. I'm afraid you'll have to get somebody to translate for you because I have only 5 minutes more. Yeah, but and, can you just tell me... No, I'm afraid to ask for a translation from somebody, from people who ask Burmese because I've explained the situation to them. So, you can tell me what you want to say about it, huh? No, not really. I need to say about it.လာဘရောင်းရဲ့တင်တော်ကိစ္စရေပုံပဲနဲ့ဟုတ်လားဒီကိစ္စ investment တွေကမျိုးများအများကြီးပဲကျွန်တော်ဥစားရင်ပါလားအနည်းနည်းရအောင်ကြောင်းနေတော့ကြည့်လာမယ်အနည်းနည်းနဲ့ကြားပင်ထောင်ဆောင်ရဲဖို့ဆိုတာလိုတဲ့အနေအမှာတော့လိုအောင်ပဲအန်တီယလွတ်တော်ကိုယ်စားလှယ်တရားအနည်းနဲ့လိုအပ်တဲ့အနေအားနဲ့လိုအောင်ပဲနောက်တော့နိုင်ငံရေးပါတီတစ်ခုရဲ့ဥစ္စာအနည်းနဲ့လိုအပ်တဲ့အနေအားနဲ့တော့လိုအောင်ပဲနောက်အထူးသဖြင့်ပေါ့တရားဥပဒေစိုးမိုးရေးကော်မတီရဲ့ဥစ္စာအနည်းနဲ့လည်းဒီမှာလိုအပ်တာဒီလိုအောင်နောက်ထပ်နေတော့ပြန်အဒီ plan ကျွန်တော်မေးရမယ်နောက်ထပ်နေတဲ့အန်တီပါလုံးနဲ့ဒီဒီတက်ပါဘုကနာပြောပြီလေနော်ဖောင်ပြီလားကျမတို့ဒီနောက်ဆင်ပါလို့ကျွန်တော်ကြာဟိုအန်တီနေဦးလားလို့ဒီနေမျိုးမှာသမရယုံမှာနေတယ်သူမျိုးကြီးပဲအဲ့ဒါဆင်အဲ့ကျမကဘုရားပြောပြပြီလေဒါကော်မရှင်ကိုအများဆုံးပေါ့လေနော်ကော်မရှင်ကနေပြီးတော့ဒီကိစ္စကိုကန့်တွဲမင်းဆိုကျမရှင်းပြပါတခြားဘုရားကဒီအော်ကာနာဝိုင်းဒီတွေမှာလေသူတို့ဒီဟိုဒီတွေးမျိုးပေါ့နော်ဟုတ်တယ်ပေါ့မှာခုနကခုံစမ်းနေလေပြောသွားတယ်ဆိုတော့သူကအမျိုးဒီမှာလေတော့ခိုင်းတယ်ဆိုတာမျိုးကိုပြောတော့ဒါတော့ဟိုတမရယုံရဲ့ထုတ်ပြန်ချက်လေးတွေ့ပြီးခဏအဲ့တော့ဘယ်သူကနေလုပ်ဖြစ်ပါတယ်ဆိုတာတော့လုထာတော့ဒီမှာတောင်းရှိတဲ့ရဲတွေကလုပ်တယ်ဆိုတာလည်းအများကြီးပြီးတာပဲဘာဖြစ်လို့ဒီလိုဖြစ်တယ်ဆိုတာလည်းစုံစမ်းအောင်ပေါ့ဒါဒီလိုဖြစ်တာကိုလည်းဘယ်သူမှဟိုစိတ်မချမ်းသာတော့ဘူးအဲ့တော့ဒါလေးကိုကျမတို့ပြေပြေအောင်လို့ကြိုးစားပြီးလုပ်သွားတယ်ဒါနဲ့အများဆုံးတော့ပေါ်ထွက်ရမယ်အကြောင်းညာပြီးဒီလိုလဲဆိုတော့နောက်တော့တန်ခါတော်တွေတော့တောင်းမှန်လို့တော့ပြောနေတော့ကျွန်မဒီတစ်ခုမျိုးပြရတယ်ကော်မရှင်ဖွဲ့ရကောင်ဒီတော့ကံရွာလေးရွာပုံပေါ်နေပါအောင်လားအဲ့ဒါကတော့ဟိုတက်ဆိုင်ရရွာတွေကနေပြီးတော့ရွေးဖို့ပြောထားတယ်ဒီရွာလေးကိုကိုစားပြုမဲ့ပုံပေါ်၃ယောက်ကိုရွေးဖို့ဒါကရွာသူရွာသားတွေရဲ့ဆုံးဖြတ်ချက်ဖြစ်တာလက်ရှိသူစေယုံမှာရှိတဲ့တန်ခါတော်တွေကိုအေးအေးနေဖို့ဆိုတော့ပြောတော့ပါတယ်
ဲ့မဲ့ကျွန်တော်တို့ကြားတဲ့သတင်းရဆိုရင်တဏှာတော်တချို့လည်းဒီဖန်ဆန်တာတွေကြားပါတယ်အဲ့ဒီဟာကျွန်တော်ပြောပြပါလေဖန်ဆန်ထားတဲ့ရှိတာရှိလို့ရှိလို့ရှင်အားလုံးလွတ်ပေးပါဆိုတော့သူတို့လည်းဖမ်းဖို့လည်းရည်ရွယ်ချက်ရှိပါဘူးတကယ်ဖန်ဆန်ထားတာလည်းမရှိပါဘူးလို့ပြောပါတယ်ရှိလို့ရှိလို့ရှင်လည်းလွတ်ပေးမှုကိစ္စကိုကျွန်တော်ဆောင်ရွက်နေတာတို့ရောဒီနာနဲ့ပြေပါကြတော့တို့ပါလိမ့်မယ်။ညာရပါတယ်။ညာကြီးတန်နေတယ်တော့တို့ဘာတွေပြောလို့တော့ဘာကတိဝိဒါရေတို့ပဲချင်းခံတော့မှာတော့ဟိုအဲ့ဒါနဲ့ပတ်သက်လို့ပြောမယ်ဆိုရင်အန်တီတာဝန်ယူပါလေ။အကယ်ဖမ်းတာသိရရှိလို့ဆိုရင်အတိကိုပြောပါအန်တီကိတ်ကိုပြောပြီးတော့ပြစ်ပြီးတော့ရှင်းပေးပါမယ်။ဒီသက်ဆိုင်ရာလူကြီးတွေကလည်းမဖမ်းပါဘူးလို့ပြောထားပါတယ်။အကယ်ဖမ်းတယ်ဆိုလို့ရှိရင်အန်တီတာဝန်ယူပါမယ်။တခြားမင်းကျင်တာများရှိတယ်You hopeful that this can be resolved peacefully without violence? Of course it can be resolved peacefully if people put their minds to it.